छेदो तू नाई मेतु म्यम्यसों बोंसी जिंगो पेपी तू नाई लो मैया नाईने कोरो शे रोगा विन्यंद गोरो चनो उपोतों लाउंजे आलों में मिंगला बा आलों को इबो म्यामा अतेनो ये devotional season ne tube pyan le chu so ba le a lo me di ni ma le phaya nu ko ba do khan yu pho phaya saka cha na pho yan dwe a chain pe de tu ri a lo a tube jesus de ne so ra byo pya chin na phit de phaya thakin ga chano ru ko di ni ma a thu saka byo ma phit de amen di ni chano ho cha twa chin ne kaung sin ye na me ga do anayoga ngain chin phit ba le amen be ne yak ga अनायोगा निंचेंगो लोचन जाले लुराइंगा अनानिंचे मारे लुराइंगा जमा ब्योशुने बवागो बे खंजा चंजा रखिये दे ये आते मा तोंलो लेवी निमगाऊं पिते बवागो बतुमा मलोचे माउ जमा चेंगो लुराइंगा लोचन जाला पिते दाजा मलो ले जमा पोसोये कोसु सांठारे पसंदुए ले अतोंभु จ่าล่ะဖြစ်တယ်เนาะပတ်စံဘလောက်ပဲကိုကိုจ้ํามาဖို့အရေးကြီးတယ်ဆိုတာလူတွေကတိကြလို့ဖြစ်တယ်ပတ်စံတွေထက်จ้ํามาချင်းကိုပို့ပြီးလူတိုင်းကလိုချင်ကြတာဖြစ်တယ်အာမင်ဒါကြောင့်မလို့ဒီနေ့ကျွန်တော်ပြောသွားမယ့်အကြောင်းအရာကလည်းဒီအရာပဲဖြစ်တယ်ကျွန်တော်တို့จ้ํามาဖို့ဖြစ်တယ်ကျွန်တော်တို့မရှိတဲ့အနာရောဂါတွေ ပြောက်ကင်းဖို့ရန်ဖြစ်တယ်အာမင်ဟာလေလုယာဒီကျွန်တော်တို့နေထိုင်နေတဲ့ခက်ကာလကြီးကနောက်ဆုံးသောကာလထဲကိုရောက်ရှိနေပြီဖြစ်တယ်တိုင်းနိုင်ငံတနိုင်ငံနဲ့တနိုင်ငံဆစ်ဖြစ်ကြနိုင်မလို့ယေရှုပြောခဲ့တယ်အခုကျွန်တော်တို့မျက်စိရှေ့မှာပဲနိုင်ငံတနိုင်ငံနဲ့တနိုင်ငံဆစ်ဖြစ်နေကြပြီဖြစ်တယ်ပြီးတော့ကာလနာများပြားနိုင်မယ်လို့ယေရှု Jordan Prophet ပြုခဲ့တဲ့အတိုင်းပဲယခုဆိုရင်ကာလနာအများကြီးလောကကြီးထဲမှာအသစ်အသစ်ထပ်ပေါ်နေတာဖြစ်တယ်အရင်တော့ကဆိုရင်ကိုရိုနာဗိုင်းရပ်စ်မရှိခဲ့ဘူးပါဘူးဒါပေမဲ့ကာလနာအသစ်တွေပေါ်လာတယ်ဘာဖြစ်လို့လဲဆိုရင်ယေရှုဒုတိယအချိန်ကြွလာခါနီးပြီဖြစ်လို့ဖြစ်တယ်ဒီကပေးတွေ ကာလနာတွေယောဂတွေကြောင့်တည်ဆုံးသွားရတဲ့သူတွေအများကြီးရှိပါတယ်သူတို့ကိုကြီးရတဲ့အခါမှာမြင်တဲ့အခါမှာလုံးဝစိတ်မကောင်းပါဘူးတကယ်ကိုကျွန်တော်အထင်မှာလဲတဏှာမိတယ်အာမင်လူသားတွေဟာယောဂတွေရဲ့ထိတ်ဆက်ခြင်းကိုခံနေရတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်ဟာဒီကာလမှာ လူသားတွေရဲ့အဖြေဖြစ်ဖို့ဖခင်ကျွန်တော်တို့ခေါ်ထားတာဖြစ်တယ်။ဟောင်းဟိုက်ထဲမှာအလင်းလင်းဖို့ဖြစ်တယ်။ဧဝံဂေလိသတင်းစကားမှာကြားသေးတဲ့သူတွေကိုဟောပြောဖို့ပြီးတော့ယေရှုကျွန်တော်တို့ကိုဟာခဲ့တဲ့အတိုင်းပဲနာတော်သူတွေယောဂါရှိတဲ့သူတွေကိုကျွန်တော်တို့ကကျမ်းမာစေဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဒီကာလမှာဆေးပညာနဲ့ကုလို့မရတော့တဲ့ယောဂါတွေ ညောင်များစွာရှိပါတယ်ဆေးပညာနဲ့တားဆီးလို့မရတဲ့ယောဂါတွေဒီအရာတွေကိုကျွန်တော်တို့ကဘုရားသခင်ရဲ့ဗိတ္တိချင်းအဖြစ်ဆုတောင်းပေးခြင်းအဖြစ်အနာငိမ့်ခြင်းလုပ်ဖို့ရန်အတွက်အထူးလိုအပ်တာဖြစ်တယ်ဒီနေ့မှာရှင်ပေဒရုရဲ့ရောက်ခမအနာငိမ့်သွားတဲ့အရာနဲ့ပတ်သက်ပြီးလဲကျွန်တော်အနှဲငယ်ကျွန်တော်ပြောပြခြင်းတယ်ကျွန်တော်ကြမ်းချက်ဖတ်ပြခြင်းတယ် ရှင်မာသဲခန်းကြီးရှေ့အခန်းငယ်၁၀ခွန်မှာဖြစ်တယ်။ထိုနောက်မှာယေရှုသည်ပေဒရုအိမ်သို့ကြွား၍ပေဒရုဤရောက်ခမသည်ဖြားနာဆွဲလျက်တုံးလုံးနေသည်ကိုတွေ့မြင်တော်မူ၏။ပေဒရုကယေရှုနောက်လိုက်တဲ့သူတယောက်ဖြစ်တယ်။ဒီနေ့မှာယေရှုကပေဒရုအိမ်ကိုရောက်သွားတဲ့ခါမှာပေဒရုရဲ့ရောက်ခမနေမကောင်းဖြစ်နေတာကိုတွေ့လိုက်ရတယ်။နေမကောင်းဖြစ်တဲ့အတွက်ဒီမှာရေးထားတဲ့
ဖြားနာဆွဲလက်သုံးလုံးနေသည်ကျွန်တော်ယောဂရှိတဲ့သူတွေဖြားနာနေတဲ့သူကတနာဖို့ကောင်းတာဖြစ်တယ်သူတို့အလုပ်လည်းမလုပ်နိုင်ဘူးသူတို့သွားချင်းတဲ့နေရာလည်းမသွားနိုင်ဘူးအိယာထဲမှာသူတို့မချိုက်တဲ့ဆေးခါးတွေကိုတောက်ပြီးဝေဒနာခံစားနေရတာဖြစ်တယ်မိတ်ဆွေဒီလောကကြီးထဲမှာလည်းဒီလိုပဲအနာယောဂခံစားနေရတဲ့သူတွေအိယာထဲမှာသုံးလုံးနေနေတဲ့သူအများကြီးရှိတာဖြစ်တယ်အဲ့ဒီသူတွေကိုကျွန်တော်တို့ကယေရှုနာမအားဖြင့်ကြားမှချင်းပေးရမှာဖြစ်တယ်အာမင်ဒီမှာဆက်ဖတ်ပြချင်တယ်ထိုမိမကြီးလက်ကိုတို့တော်မူလင်သူဒီအဖျားပြောက်တဲ့ဖြစ်ထား၍ဧည့်တော်ဝတ်ကိုပြုတ်လေ၏တဲ့ယေရှုကပေတရုရဲ့ရောက်ခမောက်တို့ပဲတို့လိုက်တယ်ယေရှုရဲ့တို့ထီချင်းကတော့မှပေတရုရောက်ခမောက်ကိုပြန်လဲကျမ်းမာသွားစေတာဖြစ်တယ်ဟာလေလုယာယေရှုဟာအလွန်တကူကြီးတဲ့ဘုရားဖြစ်တယ်ယေရှုကတင့်ကိုတို့ထီလိုက်တဲ့အခါမှာဒီယခုဖျားကောင်းဖျားနေလိမ့်မယ်ဘလောက်ပဲအဖျားကြီးကြီးဘလောက်ပဲယောဂါရှိရှိယေရှုတင့်ကိုတို့ထိလိုက်ပြီဆိုရင်တင်ကကျမ်းမာသွားမှာဖြစ်တယ်ပဂတိနေပြန်ကောင်းမှာဖြစ်တယ်ယေရှုကလည်းပေတရုရဲ့ရောက်ခမောက်ကိုတို့ပဲတို့လိုက်တဲ့ခါမှာနေကောင်းပြီယေရှုတော်အဲ့ဝပြန်ပြုတ်နိုင်တယ်ဆိုတာတွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဘာလို့ကျမ်းမာဖို့လိုတာလဲမကြမ်းမာတဲ့သူတွေအနာရှိတဲ့သူတွေကိုဘာလို့ဆူတောင်းပေးဖို့လိုတာလဲဆိုရင်မကြမ်းမာတဲ့ခါမှာလူကဘာမှမလုပ်နိုင်ဘူးဖြစ်တယ်ဥပမာတင်ကဧဝံဂေလိဟောချင်းမှာအရန်တောက်လောင်နေတရားဟောချင်းမှာတောက်လောင်နေဆိုပါစို့ဒါပေမဲ့တင်အိယာထဲမှာယောဂနဲ့တုံးလုံးလဲနေမယ်ဆိုရင်တင်ဧဝံဂေလိလဲဟောလို့မရဘူးတင်ဆေးတောက်ပြီးခါမှာတော့ဝေဒနာခံစားနေရမှာဖြစ်တယ်ဒီမှာပေတရုရဲ့ရောက်ခမောက်ကိုလည်းကြည့်လိုက်သူဖြားနေတဲ့ခါမှာယေရှုတော်ဧမခံနိုင်မှုဂျန်တက်တာတွားမှာပဲယေရှုဧကနိုင်တာဖြစ်တယ်မိတ်ဆွေတင်တဲ့ကျွန်တော်လဲဒီလောကကြီးမှာဘုရားကကျွန်တော်တို့ကိုခေါ်ထားတဲ့အရာတွေလှုပ်စေခြင်းတဲ့အရာတွေဟောစေခြင်းတဲ့လူတွေအမှုတော်မြတ်မှာဘာဝင်လှုပ်ဆောင်စေခြင်းတဲ့အရာတွေအများကြီးရှိတယ်။အဲ့ဒီအရာတွေကိုကျွန်တော်တို့ကနေကောင်းချမ်းသာမှာပဲလုပ်နိုင်မှာဖြစ်တယ်။ကျွန်တော်လည်းအရင်တော့ကနေမကောင်းဖြစ်တဲ့အခါမှာဘုရားတို့ဘာမှမလုပ်နိုင်ခဲ့ဘူးဖြစ်တယ်။ဒါပေမဲ့ဘုရားရဲ့ချမ်းသာခြင်းတကူတော့ကျွန်တော်ခံစားတဲ့အခါမှာနေပြန်ကောင်းပြီးဘုရားတို့ဆက်ကလာနိုင်တယ်လူရီယောအစေခလာနိုင်တဲ့ဧဝံဂေလိတရားတွေပြန်ဟောနိုင်တာဖြစ်တယ်။ဒါကြောင့်မလို့ကိုဘေးပါဝင်ခြင်းမှာရှိတဲ့သူတွေသူတို့ကိုလည်းဘုရားကဘုရားနိုင်ငံတော်အတွက်ကြီးမားစွာလုပ်ဖို့ခေါ်ထားတယ်။ဒါပေမဲ့တချို့ကနေမကောင်းဖြစ်နေတယ်။ဒါရှင်ကျွန်တော်တို့ဘာလုပ်ရမလဲ။ကျွန်တော်တို့ကိုယ်တိုင်အခွင့်အာဏာယူပြီးအဲ့ဒီသူတွေကိုဆူတောင်းပေးရမှာဖြစ်တယ်။အာမင်။ယေရှုကယောဟန်မှာဒီလိုပြောထားတယ်ခမဲတော်ကငါ့ကိုဆီလွတ်တယ်လို့ပဲတင်တို့ကိုငါဆီလွတ်တယ်ယေရှုကတည်ခြင်းကနဲ့ပြန်ထမြောက်ပြေးတဲ့နောက်မှာပြောတဲ့စကားဖြစ်တယ်ပြီးတော့ဘာဆက်ပြောလဲဆိုရင်ထိုသူတို့အပေါ်၌မဟုတ်လေတင်တို့ဒီတန်ရှင်တော်ဝိညာဉ်တော်ကိုခံကြတော့ယေရှုကထမြောက်ပြေးတဲ့အခါမှာသူ့ရဲ့တပည့်တော်တွေကိုဝိညာဉ်တော်ခံရဖို့ရန်တော့ဟုတ်လိုက်တယ်ဖူးဆိုပြီးခါမတော့ဟုတ်လိုက်တာဖြစ်တယ်ဟုတ်လိုက်တဲ့ခါမှာသူတို့ဝိညာဉ်တော်ခံရတယ်ပြီးတော့ယေရှုရဲ့ဆေးလွှတ်ခြင်းခံရတာဖြစ်တယ်ပြောချင်တဲ့သဘောကဘာလဲယေရှုကိုစားသူတို့ကိုဆေးလွှတ်လိုက်တာဖြစ်တယ်ယေရှုကကောင်းကင်မှာပြန်တက်ကြွသွားပြီးသူ့ရဲ့အခွင့်အာဏာတွေအားလုံးကိုတင်းတော်ကိုပေးခဲ့တာဖြစ်တယ်အာမင်ယေရှုကရုပ်ခန္ဓာနဲ့တော့ဒီလောကမှာမရှိတော့ပါဘူးဒါပေမဲ့တင်းနဲ့ကျွန်တော်ရှိနေသေးတာဖြစ်တယ်ဟာလေလုယာတင်းနဲ့ကျွန်တော်ကိုယေရှုကဆေလွှတ်ခဲ့တာဖြစ်တယ်အာမင်ယေရှုနှစ်ပေါင်း2000ကျော်လုံးကခမဲတော်ရဲ့ဆေလွှတ်ခြင်းကိုဝန်ခံပြီး
ဒီလောကကြီးထဲမှာလာခဲ့တယ်မကြမ်းမာတဲ့သူတွေကိုကြမ်းမာစေတယ်ဧဝံဂေလိတရားဟောတယ်အပြစ်ရှိတဲ့သူတွေနောင်တရပြီဘုရားထံပြန်လှည့်လာဖို့တရားဟောတယ်ပြီးတော့ကျွန်တော်အပြစ်အတွက်အသေးခံခဲ့တာဖြစ်တယ်ခမဲတော်စိတ်ခိုင်းချက်အားလုံးကိုပြင်းမြောက်စေခဲ့တယ်ယေရှုကအခုကောင်းကင်မှာရှိနေတာဖြစ်တယ်ဒီလောကကြီးမှာလူတွေကိုဆက်လက်ပြီးတရားဟောဖို့လူတွေကိုဆက်လက်ပြီးအနာငင်းချင်းလှုပ်ဆောင်ဖို့ရန်အတွက်ဒီနေ့ကျွန်တော်ကိုထားထားတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျွန်ုပ်ဟာစိတ်လွှတ်ခြင်းခံရတော်သူတွေဖြစ်တယ်ဆိုတာကိုသိဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်တချို့ကထင်ကြတယ်ယေရှုမှမရှိတော့တာအနာငင်းချင်းတွေဘလို့လို့ဖြစ်မှာလဲငါတို့ကယေရှုမှမဟုတ်တာလို့ထင်တဲ့သူတွေပြောတဲ့သူတွေရှိတာဖြစ်တယ်။ဒါပေမဲ့မိတ်ဆွေကျွန်တော်ပြောပြချင်တယ်။ယေရှုကသူ့ရဲ့အခွင့်အာဏာအားလုံးကိုသူ့ရဲ့အသင်းတော်ဖြစ်တဲ့ကျွန်တော်တို့ယုံကြည်သူတွေကိုပေးအပ်ခဲ့တာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဟာယေရှုလုံနိုင်တကယ်သူလုံနိုင်တော်သူတွေဖြစ်တယ်။ကျွန်တော်တို့ရဲ့လုံနိုင်စွမ်းမဟုတ်ဘူး။ဖခင်ရဲ့တတ်နိုင်စွမ်းဖခင်ရဲ့တကိုးတော်ဖြစ်တယ်။အာမင်ယေရှုကယောဟန်၁၄ဒီမှာကျွန်တော်ပြောပြခြင်းနဲ့အခန်းငယ်၁၂မှာပြောတယ်ငါကိုယုံကြည်တော်သူတွေငါပြုတော်မှုတွေကိုပြုမယ်တဲ့ယေရှုလုပ်ခဲ့တဲ့အမှုတွေချက်ဒါ၍ကြည်တော်မှုတွေကိုလည်းပြုမယ်လို့ပြောတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကယုံကြည်ခြင်းရှိမယ်ဆိုရင်ကျွန်တော်တို့အဖြစ်လူတွေဟာအနာငိမ့်ခြင်းတကိုးခံစားရမှာဖြစ်တယ်အာမင်ကျွန်တော်ကိုယ်တိုင်နဲ့ဘုရားသခင်ကလူတွေကိုအနာငိမ့်စေနိုင်တယ်ဆိုတာယုံကြည်တယ်ကျွန်တော်ယုံကြည်ခြင်းနဲ့ဆွတ်တောင်းပေးရင်လူတွေကျမ်းမာမယ်ဆိုတာကိုကျွန်တော်လက်ခံတာဖြစ်တယ်ကျွန်တော် home share မှာလည်းဒီ covid-19 လို့ omicron လို့ရတဲ့သူတွေရှိပါတယ်အဲ့ဒီသူတွေကိုကျွန်တော်တို့ဆွတ်တောင်းပေးလိုက်တဲ့အခါမှာတချို့ဆိုရင်ဘာဆေးမှမတောက်ဘူးယေရှုနာမနဲ့အမိန်ပေးဆုတောင်းလိုက်တဲ့ခါမှာကျန်းမာသွားတာဖြစ်တယ်တက်တာသွားတာဖြစ်တယ်ဟာလေလုယာအနာငိမ့်ချင်းတွေကယေရှုခက်မှာပြီးသွားပြီမဟုတ်ဘူးယခုလဲဖြစ်နေသေးတယ်ယခုလဲလူတွေအနာငိမ့်နေသေးတယ်ကျွန်တော်ကိုယ်တိုင်လဲလူတွေကိုအနာငိမ့်ချင်းဆုတောင်းပေးတယ်အဆုံးမကောင်းတဲ့သူတွေပြန်ကောင်းတယ်အနာငိမ့်ချင်းတွေရတယ်လူတွေဖရားရဲ့တို့တိချင်းခံစားရရတယ်ဘာဖြစ်လို့လဲအနာငိမ့်ချင်းပေးတဲ့ယေရှုခရစ်တော်ဟာယနေ့မနေ့နောင်ကာလမပြောင်းလဲလို့ဖြစ်တယ်သူဟာယနေ့အထိအသက်ရှင်နေအလုတ်လုံနေတယ်ဘသူတွေအားဖြစ်လဲယုံကြည်သူတွေအားဖြစ်တယ်ဒါကြောင့်မလို့ဒီနောက်ဆုံးသောကာလကြီးမှာယောဂါတွေကာလနာတွေများလာမှာတော့တေချတယ်ဘာလို့လဲဆိုရင်ယေရှုကိုယ်တိုင်ပရောဖက်ပြုခဲ့တာယန္တူကတော့လူသားတွေအချိန်မတန်မဲ့တေအောင်လူသားတွေဖခင်ရဲ့ခေါ်ခြင်းထဲမရောက်အောင်ဖခင်ရဲ့အမှုတော်မဆောင်နိုင်အောင်အမျိုးမျိုးတိုက်ခိုက်မှာပဲအနာယောဂါတွေတော့ပြီတော့နော်ပက်စတလန့်စ်လို့ခေါ်တဲ့အရာတွေဝေဒနာအမျိုးမျိုးနဲ့တိုက်ခိုက်မှာပဲဒါပေမဲ့ကျွန်တော်တို့ကကြောက်ဖို့မဟုတ်ဘူးဖျားပေးထားတဲ့အခွင့်အာဏာကိုအသုံးပြုပြီးလူတွေအနာငိမ့်ဖို့ရန်အတွက်ဆုတောင်းပေးဖို့လိုအပ်တာဖြစ်တယ်ယေရှုကပြောတယ်ငါကိုယုံကြည်တော်သူဒီတဲ့နော်ယေရှုကသူမှုတော်ဆောင်တဲ့ခါမှာသူ့ကိုယုံကြည်ဖို့သူ့ရဲ့တကူတော်ကိုယုံကြည်ဖို့လူတွေကိုတင်ပေးခဲ့တယ်မာကု16မှာဆိုရင်လေယုံကြည်သောသူတို့၌ဖြစ်အပ်သောမိလက္ခဏာများဟုမူကားဆိုပြီးနမိလက္ခဏာတွေပြောတယ်အများကြီးအဲ့ထဲမှာတခုကဘာလဲဆိုရင်အနာငိမ့်ခြင်းဖြစ်တယ်မကြမ်းမာတဲ့သူတွေပေါ်မှာကျွန်တော်လက်တင်ပြီးဆူတောင်းတဲ့ခါမှာသူတို့ဟာကြမ်းမာခြင်းကိုခံစားရမှာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ကျွန်တော်ဟာယေရှုရဲ့တကိုးတော်အနာငိမ့်ခြင်းတကိုးတော်ကိုယုံကြည်ဖို့လိုတယ်ယုံကြည်ရင်ဘာလို့ရမလဲလက်တွေ့ဆူတောင်းပေးပါဟာလေလုယာ
ကျွန်တော်လည်းလက်တွေ့ဆူတောင်းပေးတဲ့အခါမှာလူတွေလက်တွေ့ပျောက်တာဖြစ်တယ်လူတွေကိုဟန်ဆောင်ခိုင်းပြီးငါပျောက်သွားတယ်လို့ဟန်ဆောင်ခိုင်းတာမဟုတ်ဘူးသူတို့ကိုယ်တိုင်လက်တွေ့တက်တည်ရကြတာဖြစ်တယ်အနာငိမ့်ချင်းဆိုတာကဟန်ဆောင်ချင်းမဟုတ်ဘူးတကယ်ပျောက်တာဖြစ်တယ်အာမင်သင်လဲယုံကြည်လားယုံကြည်ရစွန်းတကယ်တမ်းပျောက်မှာဖြစ်တယ်ဖះမတတ်နိုင်တော့ရတခုမှမရှိဘူးဒါကြောင့်မလို့ကျွန်တော်အဆုံးသတ်အနေနဲ့အားလုံးကိုအားပေးခြင်းနဲ့လောကကြီးမှာယောဂခံစားရတဲ့သူတွေအများကြီးပဲအဲ့ဒီသူတွေကိုကျွန်တော်တို့ကိုယ်တိုင်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းပြီးဆုတောင်းပေးရမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းအပေါ်မှာဖះကတင်ယုံကြည်သည်နဲ့အညီတင်နိုင်ဖြစ်စေလို့ကျွန်တော်တို့ကိုပြောမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့စာရန်ကိုကြောက်စရာမလိုဘူး။အနာယောဂါတွေကိုမကြောက်ပါနဲ့။ယုံကြည်ခြင်းနဲ့ဆုတောင်းပေးပါ။ယေရှုနာမကိုအမိပြုပြီးအတူတကွဆုတောင်းပေးကြပါစို့။ဒါဆိုရင်လူတွေဟာဖခင်သခင်ရဲ့ကျမ်းမာခြင်းတကိုးတော်ကိုခံစားရမယ်ဆိုတာကိုကျွန်တော်ပြောပြရင်းနဲ့အဆုံးသတ်ခြင်းနဲ့အားလုံးပေါ်မှာဖခင်သခင်အထူးကောင်းကြီးပေးပါစေ။